Hello, alo mai mingla ba. Di kene chanaw lo ma so yin HTML CSS ye background ni chaung lo chanaw lo leila chi da ma phit par. Okay, chanaw lo VS Code wo bae twa pi lo ma san bi sa yi chi da ya. Okay, chanaw di ma VS Code ma khain lo bae chanaw folder ta khu lout thar de. Ma index.html, index.css pi yin CSS ko link lout thar de bo. Ba ma lo yi thar ma shi u. Di ma chou pi lo ma background.jpg so pi lo ma chanaw di ma lo background ni lo chou pi lo ma the thar de. Alright, okay. ဟုတ်ပြီဒီမှာကျွန်တော်အရင်ဆုံးပထမဆုံး background ကိုလုံးမှာဆိုတဲ့အတွက် class name box okay ကျွန်တော်ဒီမှာ box ဆိုပဲပေးထားလိုက်မယ်ပြီးရင်ကျွန်တော်ဒီမှာသူ့ရဲ့ box ကို basic styling လေးနည်းနည်းလောက်လိုက်မယ်အဲဒါဆိုရင် dot box percent ကျွန်တော်ဒီမှာ aspect ratio ဆိုတာပဲသုံးလိုက်တယ် aspect ratio ဆိုတာဘာလဲမသိရင်ကျွန်တော်အရှိ video တွေမှာတော့ရှင်းပြထားရှိရဲ့ okay ကျွန်တော်ဒီမှာ css ထဲမှာ dot box ဆိုပြီးတော့မှာ width 70% aspect ratio 1/2 ဆိုပြီးတော့မှာကျွန်တော်ထားထားလိုက်မယ်ဒီမှာ background color ဒီမှာ CSS ကို link လုပ်ဖို့မမေ့နဲ့ index.css okay အဲ့ဒါဆိုဟုတ်ပြီကျွန်တော်အရင်ဒီမှာ ပထမဆုံး background color ဆိုပြီးတော့မှာပဲကျွန်တော်ဒီမှာ aquamarine ဆိုပြီးတော့မှာထည့်ထားလိုက်တယ်ကျွန်တော်ဒီကနေ့အသေးစိတ်ပြောသွားမှာ CSS ရဲ့ background တွေကိုအဓိကပြောသွားမှာ okay အဲ့ဆိုရင်ကျွန်တော်ဒီမှာ set ကြည့်ကြအောင်ကျွန်တော်ဒီမှာ background color ဆိုပြီးတော့ကျွန်တော်ဒီမှာအရောင်ကိုထည့်ထားတယ် CSS ရဲ့ background တွေမှာထည့်လို့ရတယ်ဒီအရောင်တွေအပြင်နောက်ထပ်ဘာထည့်လို့ရသေးလဲဆိုတော့ background image ဆိုပြီးတော့မှာထည့်လို့ရတယ်โอเค background color ဆိုတဲ့အရာကြီးကျွန်တော်တို့အဲတည်တဲ့အတိုင်းပဲ CSS ရဲ့မှာ support ပေးတဲ့ color တွေ RGB HSL အဲအရာတွေအကုန်လုံးထည့်လို့ရတယ်အဲဆိုရင်ဟုတ်ပြီကျွန်တော်နောက်ထပ် property တစ်ခုထည့်လိုက်မယ် background image ဆိုတဲ့အရာလေးထည့်လိုက်မယ် CSS ကနေပြီးတော့မှာ background image ကို import လုပ်တဲ့အခါမှာကျွန်တော်တို့ related path နဲ့ import လုပ်လို့ရသလို absolute URL နဲ့လည်း import လုပ်လို့ရတယ် okay အဲ့တော့ကျွန်တော်ဒီမှာ ဓာတ်ပုံ တစ်ပုံ ကိုကြိုပြီးပြင်ပြီးတာဖြစ်တဲ့အတွက်ကြောင့်မလို့ ကျွန်တော်ဒီမှာပဲ related path နဲ့ပဲတုံးလိုက်မယ် ကျွန်တော်မဟုတ်ဘဲနဲ့ absolute url နဲ့တုံးချင်တယ်ဆိုရင်ဒီမှာ internet ပေါ်ကနေပြီးတော့မှ right click get image address ပဲဘယ်လိုတုံးအဲ့တုံးလို့ရတယ်ပေါ့ အဲ့ဆိုရင်အခုဟုတ်ပြီ ကျွန်တော်ဒီမှာ background.jpg ဆိုပြီးတော့မှထည့်ထားတယ် ကြည့်လိုက်ကျွန်တော်တို့ control s နှိပ်လိုက်တဲ့အခါမှာ ပုံကဒီလိုမျိုးဖြစ်နေပေါ့ အဲ့ဆိုရင်ကြည့်လိုက် အဲ့ဒါဘာဖြစ်သွားလဲဆိုရင်ကျွန်တော်ရဲ့ဓာတ်ပုံတစ်ချက်ကြည့်လိုက်ကျွန်တော်ဒီမှာဓာတ်ပုံမှာဆိုရင် laptop လေးနဲ့အလိုပုံပေါ့ အဲ့ဆိုရင်ဒီမှာကြည့်လိုက် 2D ဓာတ်ပုံကြီးအလုံးမလောက်သွားတော့မဟုတ်ဘူးဘာဖြစ်သွားလဲဆိုတော့ဒီကောင်ကအရင်အပြည့်ကြီးနေရာယူသွားတာပါအဲ့အတွက်ကိုကျွန်တော်တို့ property တချို့ရှိတယ်အဲ့ဒါတွေကဘာတွေလဲဆိုရင်တော့ background size ဆိုတဲ့ property ရှိတယ်ဘာလို့လဲဆိုတော့ကျွန်တော်ရဲ့ image ရဲ့ resolution ကအရင်ကြီးတယ်ဒီရဲ့ screen ကျွန်တော်ဒီလောက်ထားတဲ့ box ရဲ့ width ကသေးတဲ့အတွက်ကြောင့်မလို့ဓာတ်ပုံကအလိုပြည့်ပြည့်ဖြစ်သွားပါ okay ဒီမှာ background size ဆိုတဲ့ property တခုရှိတယ် background size မှာဆိုတာဘာလဲဆိုတော့ တုံးလို့ရတဲ့ value တွေဒီဘာတွေရှိလဲဆိုရင် cover ဆိုတာရှိတယ် cover ဆိုတာဘာလို့လိုက်တာလဲဆိုရင်ကျွန်တော်တို့ဒီမှာ div ရဲ့ width နဲ့ height နဲ့ရှိသလောက်ကိုအဲ့ဓာတ်ပုံကိုချုပ်ပြီးတော့မှ အဲ့ဒီ div အပြည့်ကိုဓာတ်ပုံရဲ့အပြည့်နဲ့လိုမျိုး cover လုပ်လိုက်တဲ့သဘောပဲပေါ့အဲ့ဒါဆို cover ဆိုတာရှိရဲ့နောက်ထပ်ကဘာရှိတယ်လဲဆိုရင် contain ဆိုတဲ့အရာရှိရင်ကြည့်လိုက် contain ဆိုတာဒီဘာလို့လိုက်တာလဲဆိုရင်ဓာတ်ပုံရဲ့ resolution ကိုဓာတ်ပုံရဲ့ form ဘယ်လိုပြောမလဲ width နဲ့ height ကိုမပြောင်းလဲစေဘဲနဲ့ဒီရဲ့ div တဲ့ကိုစမ်းသလောက်ကို shrink လုပ်ပြီးချုပ်လိုက်တာအဲ့ဒါကြောင့်မလို့ကြည့်လိုက်ကျွန်တော်ရဲ့ div ပြောရမယ်ဆို 16:9 ဆိုရင် shape လုံးနေတယ်ဓာတ်ပုံက 16:9 aspect ratio မရှိတဲ့အတွက်ကြောင့်မလို့ဒီကောင်လေးကြည့်လိုက် သူ့ရဲ့ shape လောက်ဓာတ်ပုံရဲ့ width shape လောက်ထိပဲကျဲသွားပြီးတော့မှကြည့်လိုက်ဒီဘက်မှာဆိုရင်နေရာအနေနဲ့ကျန်ခဲ့တယ်ပြီးတော့အဲ့ background ပုံကြီးရပဲအစအနေပြန်လာလိုက်တယ်လို့ဖြစ်သွားတယ် okay အဲ့ဆိုဘယ်လိုဖြစ်သွားတာလဲပေါ့အဲ့အတွက် property တစ်ခုရှိတယ်အဲ့ဒါကဘာလဲဆိုရင် background repeat ဆိုတဲ့ဟာ background repeat ဆိုတဲ့ဟာရှင် background repeat ဆိုတာကဘာလဲဆိုတော့ ခုနအခုလိုမျိုးဖြစ်နေတဲ့ပြဿနာမျိုးဆိုရင်သူကရေးလို့ရတယ် no repeat ဆိုပြီးလုပ်လိုက်မယ်ဆိုကြည့်လိုက်သူဒီဓာတ်ပုံကိုစမ်းသလောက်ပဲဖြတ်သွားမယ်ဓာတ်ပုံကိုတစ်ခါပဲပေါ့ဒီဘာ div ပါဆိုရင်ဒီ ဓာတ်ပုံ background ဓာတ်ပုံကို တစ်ခါပဲသုံးလိုက်မယ် repeat မလုပ်ဘူး default value အနေနဲ့ဆိုရင်သူက repeat ဖြစ်နေရဲအဲဆိုလို့သူကကြည့်လိုက် div မပြည့်မချင်း background ဓာတ်ပုံကိုဖြည့်သွားပေါ့ okay အဲ့ဆိုရင်ဒီမှာ background repeat no repeat အပြင် နောက်တစ်ပါရှိတယ်လဲဆိုရင် background position ဆိုတဲ့ value လည်းရှိတယ်လေအဲ့ဒါကဘာလဲကြည့်ကြအောင်
background position ဆိုတာရှိတယ် background position ဆိုတာဒီသူရဲ့နာမည်တိုင်းပဲမြင်တာပါတယ်ဒါလဲဆို background ရဲ့ div ထဲမှာ background ရဲ့နေရာချတာပေါ့ okay background position မှာဆိုရင်ကျွန်တော်တို့ဘာရှိလဲဆိုရင် center ဆိုတာရှိရဲ့လဲကျွန်တော်ဒီမှာ background repeat ကို no repeat ထားထားလိုက်မယ် no repeat အဲဆိုရင် background repeat sorry ဒီမှာရှိမှာ dash မပါဘူးအဲဆိုကြည့်လိုက်ဒီမှာ background repeat no repeat background position center ပြီးရင် left ပြီးရင် right left okay ပြီးရင်နောက်ထပ်ဘာလုပ်လို့ရလဲဆိုရင်မှာ right ပြီးတော့မှာအဲ့လိုမျိုးလုပ်လို့ရရတယ်ဒါဆိုရင်ကျွန်တော်တို့ background ရဲ့ဟာကို center လောက်တာပေါ့နောက်ထပ် background site မှာကျွန်တော်ခုနပြောတာ cover နဲ့ container အကြောင်းပဲပြောခဲ့တယ်နောက်ထပ်ဘာရှိတယ်လဲဆိုတော့ तू က value တွေအနေနဲ့လည်းပေးလို့ရတယ်အဲ့ဒါဘာလဲဆိုရင်အဲ percent အနေနဲ့ကြည့်လိုက်အဲ 90% အဲ 60% အဲ့လိုမျိုး percent value တွေလည်းတုံးလို့ရတယ်အဲ unit တွေ unit value တွေလည်းတုံးလို့ရတယ်ပေါ့ percent မှမဟုတ်ပါဘူး css ရဲ့ unit တွေအကုန်တုံးလို့ရတယ် m m unit တွေလည်းတုံးလို့ရတယ်အဲ okay အဲ့ဆိုရင်ကျွန်တော်ဒီမှာတော့ cover လို့ပဲထားထားလိုက်အောင်အဲ့ဆိုရင်အခုဟုတ်ပြီကျွန်တော်တို့ background image အကြောင်း background size ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ background size အကြောင်းပြောခဲ့ပြီ background repeat ပြီးရင်နောက်ထပ် background position အကြောင်းကိုပြောခဲ့ပြီနောက်ထပ်ပါရှိတယ်လဲဆိုရင်ね background ဒီမှာထည့်လို့ရတာဒီသူဒီ linear gradient နေလဲထည့်လို့ရတယ် linear gradient ဆိုပါလဲဆိုရင်မသိရင်တော့ကျွန်တော်တို့ဒီမှာအယောက်နေမှာဘယ်လိုရှိလဲဆိုအယောက်တစ်ယောက်ထပ်ပါပြီးတော့မှသူဒီပြောမယ်ဆို direction နဲ့တစ်လျှောက်အဲဒီမှာ spectrum ပုံစံလိုမျိုးအဲကြည့်လိုက်ဒီပေါ်ဒီဒီအယောက်မှာဆိုရင်ကြည့်လိုက်ပထမဆုံးကဒီရဲ့အဲဒီညီညိုအညိုရောင်ပဲခေါ်မလားအဲအယောက်ကနေပြီးတော့မှဟိုဘက်ကိုအဲညာဘက်ကိုတဖြည်းဖြည်းနဲ့အပြာရောင်ဖြစ်သွားတာပေါ့အဲအဲ့လိုမျိုးအဲ mass os မှာဆိုရင်အများဆုံးတွေ့ရတယ်အဲ့လိုမျိုးအဲ direction နဲ့အဲ့လို color တွေဆက်ထားတဲ့ကောင်ကို gradient အယောက်လို့ခေါ်တယ်အဲ့ဒါဆိုဟုတ်ပြီကျွန်တော်တို့အကောင်ကိုဆန်းပြီးတော့မှတုံးကြည့်အောင်အခုဒီမှာကျွန်တော်တို့ backgroundimage နဲ့ပတ်သက်တဲ့ background size background position ဒါတွေကတော့ဒီလောက်ပဲ okay အဲ့ဆိုရင်ကျွန်တော်တို့အခု background linear gradient ကိုစမ်းတုံးကြည့်မယ် okay အဲ့ဆိုရင်ကျွန်တော်ဒီမှာ grou background ဆိုပြီးတော့မှာပဲ background image ဆိုပြီးတော့မှာပဲကျွန်တော်တုံးလိုက်မယ် linear gradient ဆိုပြီးတော့မှာတုံးလိုက်ရယ် okay သူ့ရဲ့ css မှာ standard တစ်ခုရှိတယ် background image linear gradient okay.ဒီထဲမှာဘလို့လာမလဲဆိုရင်ကျွန်တော်ခုနပြောခဲ့တဲ့ linear gradient နေသူဒီ direction နဲ့လာတဲ့ကောင် direction left to right အဲအဲ့လိုမျိုးနဲ့ရှိရဲပြီးရင်ပထမဆုံးကျွန်တော်ဒီမှာရေးပြမယ် to right ဆိုပြီးတော့မှာလောက်လိုက်မယ် okay မြင်သာတဲ့အကြောင်းတွေပဲလောက်လိုက်မယ်ကျွန်တော် light blue ပြီးရင်နောက်ထပ်ပါရှိမလဲ green အဲ့ဒါကြည့်လိုက်ဒါဒီဆိုရင်ကျွန်တော်ဒီမှာ light blue နဲ့ light green ဆိုတဲ့အကြောင်းနဲ့အကြောင်းကိုသုံးထားတယ်ကြည့်လိုက်to right လို့ပြောလိုက်တာပါလေဆိုကြည့်လိုက်ပထမဆုံးဒီမှာ light blue ကဘယ်ဘက်ဆုံးကနေစခဲ့ပြီးရင်နောက်ဆုံးတစ်ဖြည်းဖြည်းနဲ့ဟိုဘက်ညာဘက်ဆုံးထိရောက်သွားတယ်အဲဆိုရင်ကျွန်တော်ကညာဘက်ကနေသွားတာလို့အဲညာဘက်ကိုသွားတာပေါ့အဲ့လိုပြောလို့ရတယ်နောက်ထပ်ပါရှိသေးလဲဆိုရင် to left ဆိုတာရှိတယ်အဲ့ဒါဆိုရင် center မှာပြောသွားမှာပေါ့အဲနောက်ထပ် to bottom အဲဆိုရင်ကြည့်လိုက်တစ်ဖြည်းဖြည်းနဲ့အပေါ်ကိုတက်သွားတာပေါ့အပြာရောင်နေအပေါ်ပထမဆုံး value တွေအပေါ်မှာရောက်သွားမယ်ပြီးရင် to အဲအဲ့လိုပဲအဲ to top ဆိုရင်ကျွန်တော်တို့ကြည့်လိုက်ပထမဆုံး value အောက်ကနေတဖြည်းဖြည်းအပေါ်ကိုအဲအယောင်ကိုတက်သွားမှာပေါ့ okay အဲ့ဆိုရင် gradient မှာဆိုရင်ကျွန်တော်ဒီမှာတစ်ချက်ဥပမာလေးနဲ့ပြချင်တယ်ဟာကျွန်တော် photoshop တွေဘာတွေတုံးပူးရဲဆိုရင်တော့ဒီမှာ okay gradient မှာဆိုရင်ကျွန်တော်တို့အဲ gradient stop တွေဆိုတာရှိရင်အဲ့ဒါဘာလဲဆိုတော့သူတို့ကတယောင်ပြီးတယောင်ပြောင်းတဲ့နေရာလေးတွေကိုပြောတာအခုကျွန်တော်ဒီမှာ gradient generator ဆိုတာလောက်ထားတယ် gradient.io ဆိုလေးရရှိတယ်ဟို photoshop တွေဘာတွေတုံးပြီးရေနော်တည်ကြမှာပါသူ့ရဲ့တဘောကဘာလဲဆိုရင်ကျွန်တော်ဒီမှာ gradient point တစ်ခုကိုယူလိုက်မယ်ကြည့်လိုက်ပထမဆုံးအယောင်တစ်ခုကိုယူလိုက်မယ်ထားပါတော့အဲဒီရဲ့အယောင်လေးရနေနောက်ထပ်ဒီမှာ point တစ်ခုပြီးရင်ဒီဘက်မှာနောက်ထပ် point တစ်ခုအာ okay အဲ့ဒါကြည့်လိုက်ဒီမှာဆိုရင်ပထမဆုံးဒီလို gradient stop နေရာလေးတွေကိုရွှေ့လို့ရတယ် gradient နေနည်းပြောမယ်ဆိုရင်အယောင်နည်းထက်အခြားထဲမှာကာလာမျိုးစုံအယောင်မျိုးစုံတုံးလို့ရတယ်။အဲဆိုဟုတ်ပြီကျွန်တော်တို့ CSS scope မှာရောအဲ့လိုမျိုးကာလာမျိုးစုံအယောင်မျိုးစုံဘယ်လိုတုံးမလဲ။အဲဆိုပထမဆုံးဒီမှာ light blue light green ဘယ်လိုလုပ်ရမလဲဆိုရင်ဒီနောက်မှာ color ထပ်ထည့်ထားတာရုံပဲ။ light gray okay အဲဆိုကြည့်လိုက်ကျွန်တော်တို့ရဲ့အယောင်လေးပထမဆုံးပြရာနေချားထဲမှာအစိမ်းလေးဖြစ်ပြီးနောက်ဆုံးမှာဒီမှာ gray back ကိုတက်အယောင်တန်းသွားရေပေါ့။အာ fine gray okay အဲဆိုကြည့်လိုက်ဒါဒီကျွန်တော်တို့ gradient stop တုံးခုကိုတုံးလိုက်တာပဲ။okay now that to top to to right to အပြင်ဘာတွေတုံးလို့ရလေလဲဆိုရင် gradient မှာဆိုရင် degree ဆိုတာလည်းတုံးလို့ရတယ် degree
sorry ID okay also da ba lou lai da le so yin eh chano di ma yang le di ho tacha pyan pyan lai me na yang me tha lai me chi lai okay 180 degree so yin chano ro di di ye prathama song light blue shi ya ni pi lo ma di light green back go di 180 degree so ro ate lai phyo lo ma po a pyin ta kai lo mya okay sai naw ta myo value de khu pyaung chi mai so chi lai 90 degree so yin eh chano ro to right ne twa sin ma po di ye naw tha bari lo lo ya le lo 15 degree so chi lai chano ro di ye DA DIB ရဲ့ pattern out layer နေအပေါ်ဘက်ကိုတက်သွားတာအဲ okay အဲ့လို degree value ကိုလည်းသုံးလို့ရတယ်နောက်ထပ် to right တွေအပြင် to right တွေအပြင်ဘာတွေသုံးလို့ရလဲဆိုရင်ဒီဘက်မှာလည်း to right top ဆိုတာလည်းသုံးလိုက်ဒါဒီခုနကျွန်တော်သုံးလိုက်တဲ့15 degree နဲ့သူရာမှာကြည့်လိုက်အဲညာဘက်ကနေပြီးတော့မှတဖြည်းဖြည်းအပေါ်ဘက်ကိုတက်သွားပါ okay ဒါဆိုရင်ကျွန်တော်တို့ linear gradient ရဲ့အရောင်တွေထည့်တဲ့ပုံနဲ့အဲdirection ကိုပြောပြရပုံပေါ့အဲဆိုရင်ဒီ background image ဆိုတဲ့အဲ property နဲ့သုံးပြရတယ် background image okay နောက်ထပ် linear gradient အပြင် gradient မှာဘာရှိတယ်လဲဆိုရင်ကြည့်ကြည့်လိုက်ကျွန်တော်တို့ဒီခုလောက်ခဲ့တဲ့ gradient မှာဆိုရင်ကျွန်တော်တို့သုံးထားရည်ဘယ်ကနေညာဘက်ကိုသွားညာကနေဘယ်အဲ့လိုမျိုးတွေပဲရှိတယ်နောက်ထပ်တစ်ခုဘာရှိတယ်လဲဆိုရင်ဒီ radial gradient ဆိုတာလည်းရှိတယ်အဲ radial gradient ဆိုတာကျွန်တော်ဒါ ਈ တော့ဒီမှာမဟုတ်ဘူးကြည့်လိုက် radial gradient ဆိုတာဘာလဲဆိုတော့ဒီစက်ဝိုင်းပုံ gradient ကျွန်တော်တို့အရင်နေ့ပထမဆုံးအလယ်အနေပြီးတော့မှစတယ်ပြီးကြတော့မှတဖြည်းဖြည်းအပြင်ဘက်ကိုကြီးသွားပါအဲ gradient ရဲ့ spread လောက်တဲ့ပုံစံပြောင်းတာပဲလီနီယာနဲ့ gradient ဆို radial ဆိုပြီးတော့မှရှိရပေါ့ okay အဲ့ဆိုရင်နောက်ထပ်တူဒီဘာတွေတုံးလို့ရလဲဆိုရင်ねဒီနောက်မှာ value တွေတုံးလို့ရတယ် 15% ကြည့်လိုက်အဲ့ဒါဒီဘာလဲဆိုရင်ကျွန်တော်တို့ရဲ့အရင် gradient တစ်လျှောက်ဒီ50ရာခိုင်နှုန်းနေ light blue နဲ့ပဲဖြစ်လိမ့်မယ်အဲနောက်ထပ်ဒီဘက်ကလာတမ 15% အားဆုံးကြည့်လိုက်50ရာခိုင်နှုန်း50ရာခိုင်နှုန်းနီးအဲအဲ့လိုမျိုးဖြစ်လိမ့်မယ်ဒါဆိုကျွန်တော်တို့ဒီမှာကြည့်လို့ရပြီပေါ့ Okay အဲ့လိုပဲ radial gradient ကလည်းအဲခုန linear gradient လိုပဲအရောင်နေလင်းကမျိုးထည့်လို့ရတယ်ကျွန်တော်ဒီမှာ shine ဆိုတဲ့အထည့်လိုက်မယ်ဆိုရင်ကြည့်လိုက်ဖြည်းဖြည်းအပြင်ဘက်ကိုကြည့်ပါပေါ့ Okay တခုတော့ share CSS မှာ background gradient နေဒီပြောရမယ်ဆိုရင်အရောင်နေနဲ့ဆိုရင်အဲနည်းနည်းတွေ့ကြုံရှိဖို့တော့လိုတယ်အရောင်ချောင်းကိုအရောင်ဆက်တာလေးတော်တော်အမြင်ရှိမှထည့်လို့ရတယ်အများအကြီး over use မဖြစ်ဖို့တော့လိုအပ်တယ်ပေါ့ Okay ကျွန်တော်တို့အခု linear gradient နဲ့အကြောင်းကိုပြောပြရနောက်မှာကျွန်တော်ခုနပြောဖို့တင်သွားတဲ့ဟာလေးတခုရှိတယ်အဲ့ဒါပါလဲဆို background attachment နဲ့ background ဆိုတဲ့ property လေးကိုကျွန်တော်ပြောဖို့တင်သွားတာ Okay အဲ့ဆိုရင်ကျွန်တော်ဒီမှာအခုခုနရေးထားရတော့ပြန်ထည့်လိုက်ပြီကျွန်တော်ဒီမှာ class box ဆိုပြီးတော့ပါပဲကျွန်တော်ပြန်ပေးလိုက်မယ်အဲ့ဆိုရင်ကျွန်တော်ဒီမှာဒီ box ဆိုတဲ့ element ကို dot box ဆိုတော့ကျွန်တော်ခုနအတိုင်းနဲ့ကျွန်တော်ပြန်ပြီးတော့မှရေးလိုက်မယ် 60% aspect ratio and i1 အဲဆိုရင်ကျွန်တော်ဒီမှာ background color of light yellow လောလောလောပြရအောင်လို့ okay အဲဆိုရင်ကျွန်တော်အခုဒီမှာ background ဆိုတဲ့ဟာကိုရေးပြီးတဲ့အခါမှာကျွန်တော်ဒီမှာ background ဆိုတဲ့ property တွေတစ်ခုရေးလိုက်ဒီ background ဆိုတာပါလဲဆိုရင်ကျွန်တော်တို့ခုနရေးခဲ့တဲ့ background image url ရဲ့ background position background size အဲ့ရဲ့ background နေအကုန်လုံးရဲ့သူက shorthand property ပဲ shorthand property ဆိုတာအဲတခြားနေ့ရေးလို့ရအောင်အဲအတူချုံထားတဲ့ဘောပဲ okay အဲ့ဆိုရင်ကျွန်တော်တို့ background မှာဆိုရင်ねသူကနေ okay အဲ့ဆိုရင်ကျွန်တော်တို့ background မှာဆိုရင်ねသူကနေပြီးတော့မှ accept လုပ်တဲ့parameter တွေကရှိတယ်အဲ့ဒါဘာတွေလဲဆိုရင်ねကျွန်တော်တို့ပထမဆုံး background color မှာချိန်ညာတဲ့ colorအဲဒီ color ကိုကျွန်တော်တို့ light blue လို့ကြည့်လိုက်အဲဆိုရင်ဒါဒီအရင်ဆုံး color ကိုချိန်ထားတဲ့သူရဲ့ assign light ကနောက်ပြီးရင်နောက်ထပ်ထည့်လို့ရတာဒီတော့ဗာလဲဆို URL ကိုထည့်လို့ရတယ် URL ဆိုတာခုနကကျွန်တော်တို့တုံးမယ်အဲ background.jpg အဲဆိုရင်နောက်ထပ်ဗာထည့်လို့ရတယ်လဲဆိုရင်ねသူကကျွန်တော်တို့ background repeat no repeat ဆိုရင်အဲဒီလိုမျိုးချိန်ထားလို့ရတယ် okay ပြီးကြရင်ကျွန်တော် background position center ဆိုပြီးတော့မှလုပ်လိုက်မယ်အဲပြီးကြရင်နောက်ထပ်တစ်ခုချန်တာဒီကျွန်တော်တို့ခုနပြောတဲ့ background size ဆိုတာချန်တယ်အဲ့ဒါကိုကြတော့တဲ့ SPOPER ကပါဆိုပြီးတော့မှကျွန်တော်တို့ကဒီတိုင်းလေးပုံပြလိုက်မယ် Alright cool အဲဒါကျွန်တော်ဒီမှာ 16x9 အဲဆိုရင်ကြည့်လိုက်ကျွန်တော်တို့ရဲ့ဓာတ်ပုံအတိုင်းအကြည့်ရပြီ 2D one line နဲ့ပဲအကုန်လုံးကိုရေးလို့ရတဲ့ shorthand property ပေါ့ Okay အဲဆိုရင်ဒါကတော့ shorthand property နောက်ထပ်တစ်ခုပြောဖို့ချန်တာဒီကျွန်တော်ပါချန်နေလဲဆိုရင်တဲ့background attachment ဆိုတဲ့ဟာလည်းရှိသေးတယ်အဲ့ဒါ ड़ी အဲ့ခဏလေးကျွန်တော်ဒီမှာမြန်လုပ်လို့ရမှာ fix ဟုတ်တယ် origin center cover
Okay, so now the high level name is 20 so we have box high go to the image. Now the element show the image. Hello world. Hello world. Okay. So the image now hello world text is for navy. Tomorrow. So in so now the image the cool scenario. Cover my love name. Contain. Contain so we have now the image. Background position top so we have now the image. Okay. So in contain giant not a fix already property data put to not a line giant not a deep as a general hardy screw little yellow chill like a daddy don't mess away background attachment of your dynamic that's not show hand property gamma stay you like that be a shake also in it is HRO OUND background attachment fix so I tell you about it fix so I feel like to already my hello so that element is she like to know is a crew like that I don't mean along for the near get it I'll leave let me long so no really line please I can center as an intellect to know hello already did I get lay out on the board and I create yeah I agree so about empty there was an inch no shame I create channel video she looked how she did I'm not check easy react as a chill like the money background attachment fix sorry to get all background need to get she did a time in fix pin the video ma change it up as a way now to see scroll so I see that like scroll so I got a background need to be scroll of the attainment bottom model and a little background attachment so that property there is an already ma background image background size the area will tell me type in the agent so in one line in it so now you know where it one line matters out now got property my power so in you like color so in it will be a little more a little yeah the yellow color so my power so in it Okay, that's why in general CSS math don't we add a background in the channel, so we have to buy it. Hello, this is my Tababe.